ဧပြီလ20ရက်နေ့ငွေတောက်ဆဲမှာစစ်အာဏာရှင်ဆက်ကျင်တဲ့ငါးမြတပိတ်ကိုပြုတ်လောက်ခဲ့ပြီးစစ်အာဏာကိုညအမျိုးမျိုးနဲ့ဆက်ကျင်နေကြတာဖြစ်ပါတယ်။တပိတ်ကိုဥဆောင်သူတူကငါးမြတပိတ်ပြုတ်လောက်ရချင်းရွယ်ချက်ကိုအခုလိုပြောပြပါတယ်။လူတွေကအားလုံးစိတ်ထမမုန်းကြနေလို့လင်းတော့လာကျွန်တော်တို့လည်းစိတ်ခွဲပေါက်တစ်ခုရအောင်ဆိုပြီးကျွန်တော်တို့အဲ့လိုရွယ်ချက်ရှိတယ်။ဒါကျွန်တော်တို့လည်းမပျော်ရွှင်ရတော့လဲကြာနေပြီ။ဒီချိန်လုံးဘာစစ်ဆူရပဲကြောက်လန့်ကြီးစားဆိုတဲ့ပုံစံမျိုးနဲ့နေနေရတော့သူတို့လည်းစိတ်ဖက်ပေါက်တစ်ခုအနေနဲ့ရကောင်းရနိုင်မလားဆိုပြီးကျွန်တော်တို့လုပ်ပေးရတဲ့ရချင်းဖြစ်ပါလား။ငါမြတ်တပိတ်မှာပါဝေကြတဲ့သူတွေကိုပထမဆုနဲ့ဒုတိယဆုချင်းမြစ်ပေးခဲ့ပါတယ်။ငါအကောင့်ကြီးစိုးကိုပထမဆုအနေနဲ့ငွေကျပ်3,000ငါအကောင့်ရဲ့အများဆုံးရရှိသူကိုဒုတိယဆုအနေနဲ့ငွေကျပ်2,000ချင်းမြစ်ခဲ့ပါတယ်။ငါမြတ်တပိတ်မှာပါဝေတဲ့အမျိုးသမီးတူကတော့ပါဝေရချင်းကိုခုလိုပြောပြပါတယ်။ဘာလို့ပေါပေါင်ရလဲဆိုတော့စီအနာရှင်စချင်းနေနေလေပေါပင်းနေပြီးတော့ကိုဝတ်နာပါလေပါရင်ငါတော့တိတ်မမြတ်တော့တပ်ပေမဲ့ဒီစီအနာရှင်စချင်းနေနေလေဒီငါမြတ်တပည့်ကိုပေါင်ရရှိဖြစ်ပါမယ်ငါမြတ်တပည့်မှာလာရောက်ဝန်ရပါဝင်တဲ့လူငယ်တူဦးကတော့စီအနာရှင်စချင်းနေအနေနဲ့လာရောက်ပါဝင်ရတာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်တို့လူငယ်တွေအနေနဲ့ဘာလို့ဒီဆန္ဒပြပွဲမှာဆိုလူငယ်တွေကများတယ်အဲ့ဒါကြောင့်ဒီဒိုချင်နေတဲ့ဒီမိုကရေစီပေါ့လွတ်လပ်တော့ဒီမိုကရေစီကြီးကိုဒိုချင်လို့ဆန္ဒပြတယ်ပြီးတော့အဲ့ဒီဖေဖော်ဝါရီ၁ရက်နေ့ကစီအနာရှင်ကတင်ပလိုက်တယ်အဲ့ဒီစီအနာရှင်ပြုတ်ကျဖို့ဆိုပြီးတော့အဲ့ဒီနှစ်ခုရွယ်ပြီးတော့လာပြီငါမြတပည့်မှာလာရောက်ပါဝင်တဲ့အမျိုးသမီးတူကတော့တပည့်တိုင်းလို့လို့မှာပါဝင်ဖြစ်ကြောင်းပြောပြပါတယ်ဘသူမဆိုသေးမှာတော့ကြောက်တာပဲဒါပေမဲ့ကျမတို့လည်းဘယ်လိုများမလဲအနာကဲကျမတို့ရဲ့အနာကဲတာသမီးတွေရှိသေးတယ်မျိုးဆက်တဲ့အတွက်ကျမတို့ဒီတိုက်ပွဲကိုမဝင်ခဲ့ဘူးဆိုရင်တော့ကျမတို့ရဲ့နာကဲပျောက်သွားမှာလေအဲ့ကြောင့်မို့ကျွန်တော်တို့တိုက်ပွဲဝင်မှဖြစ်နေဆိုရယ်စိတ်နဲ့ကျွန်တော်တို့ကဥစားတပိတ်တွေကိုသွားနေရတော့ငါမြတပိတ်မှာလူအား200ကျော်လောက်ပါဝင်ခဲ့ပြီးပထမဆုံးပြုတ်လောက်တဲ့ငါမြတပိတ်လည်းဖြစ်ပါတယ်ဒီမော့ဆိုမြို့မှာဆိုရင်မြို့နယ်လောက်ချုတပိတ်ကိုနေရချတဲ့ချိန်ပြုတ်လောက်ပြီးစီအနာကိုစကြင်နေကြတာဖြစ်ပါတယ်